အားလုံးပဲမင်္ဂလာပါဗျာ Magic Exam နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ Office 365 Function Dictionary ဆိုတဲ့စာအုပ်ထဲကနေပြီးတော့ H lookup function အကြောင်းရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့သင်ခန်းစာလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း Subscribe လုပ်ထားပေးကြပါအောင်ကျွန်တော်ရဲ့ video file လေးကိုကြိုက်နေတတ်တယ်ဆိုရင်လည်း Like Share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်ကောင်းပြီအဲ့တော့ကျွန်တော်တို့ကအခုဒီနေရာမှာเนาะ database တိစောက်တဲ့ပုံစံချင်းမတူပါဘူး Exam မှာ database တိစောက်တဲ့ပုံစံ2မျိုးရှိပါတယ်ကိုလိုချင်တဲ့အချက်လက်တွေကို column အသီးသီးမှာရေးမှတ်ထားတဲ့ vertical ပုံစံရှိတယ်အခုလိုမျိုးကိုလိုချင်တဲ့အချက်လက်တွေကို title ပေးပြီးတော့ row တစ်ကြောင်းချင်းစီမှာမှတ်ထားတဲ့ဟုတ်ပြီနော်horizontal ပုံစံရှိတယ်ပေါ့အဲ့တော့ကျွန်တော်ဒီသင်ခန်းစာမှာမလုပ်ချင်တာလဲဆိုတော့ဥပမာကျွန်တော်ဒီအခုလူတစ်ယောက်ရဲ့မှတ်ပုံတင်နံပါတ်ကိုရိုက်ထည့်လိုက်မယ်ပေါ့ဥပမာမှတ်ပုံတင်အမှတ် t/ နော်ဥပမာ tt 3.3.1လို့ရိုက်ထည့်လိုက်မယ်အဲ့လိုရိုက်ထည့်လိုက်တာနဲ့တပြိုင်နက်ဒီလိုရိုက်ထည့်လိုက်တာနဲ့တပြိုင်နက်နံပါတ်1ကမှတ်ပုံတင်အမှတ်နံပါတ်1ကအမည်ကအောင်သူအဖအမည်ကဦးတင်ဦးနေရက်ကစင်စုဆိုပြီးတော့ဟောဒီအကွက်တွေမှာအလိုလျောက်ပေါ်လာအောင်ကျွန်တော်က function ရေးသားမှာပါရေးသားတဲ့အခါမှာဒီ lookup function ကိုသုံးပြီးတော့ရေးသားတဲ့ပုံစံတွေကိုရှေ့က video file မှာပြောပြခဲ့တယ်ဒီ lookup function နဲ့ column function နဲ့တွဲသုံးပြီးတော့ရေးသားတဲ့ပုံစံတွေကိုရှေ့က video file မှာကျွန်တော်တို့ပြောပြခဲ့ပြီးပြီအဲ့တော့ database တိစောက်တဲ့ပုံစံချင်းမတူတဲ့အခါမှာအခုလိုမျိုးသာကိုယ့်ရဲ့ database ကိုတိစောက်ထားခဲ့မယ်ဆိုရင်ဟောဒီအကွက်တွေမှာကိုလိုချင်တဲ့အဖြေရအောင် H lookup function ကိုသုံးပြီးတော့ရှာဖွေနိုင်တယ်ဆိုတာကိုကျွန်တော်တို့လေ့လာကြည့်မယ်နော်။အောက်မီ equal H tab lookup value ဆိုတော့ကုန်းနံပါတ်ရိုက်ထည့်မဲ့အကွက်ကိုညွှန်းမယ်။ copy ကူးလိုက်ရင်အဲ့ဒီ cell နံပါတ်ရွေ့မသွားအောင် F4 key နှိပ်ပြီးတော့ lock ချခဲ့ရမယ်။ပေါ်မှာကုန်မယ်။ table array ဆိုတော့ကိုလိုချင်တဲ့အချက်လက်တွေရိုက်မှတ်ထားတဲ့ဇယားကွက်ကြီးတစ်ခုလုံးဆက်လက်မှတ်မယ်။ copy ကူးလိုက်တဲ့အခါမှာဒီဇယားကွက်ကြီးရွေ့မသွားအောင် F4 key နှိပ်ပြီးတော့ lock ချခဲ့မယ်။ပေါ်မှာကုန်မယ်။ row index နံပါတ်နေရာမှာကြတော့ကိုကဘယ်စာကြောင်းကအချက်လက်ကိုလိုချင်တာလဲကိုဆက်လက်မှတ်ထားကျွန်တော်ကအမည်ဆိုတဲ့အချက်လက်ကိုလိုချင်တာဖြစ်တယ်အမည်ဒီကျွန်တော်ဆက်လက်မှတ်ထားတဲ့ area ကြီးရဲ့ဒုတိယစာကြောင်းမှာရှိတယ်ဒုတိယ row မှာရှိတယ်ဒါကြောင့်မလို့အမည်ကိုလိုချင်လို့ row index နံပါတ်နေရာမှာနံပါတ်2လို့ရိုက်ထည့်ရမှာဖြစ်တယ်ပြီးရင် comma ကုန်မယ်အဲ့တော့ဒီနေရာမှာနော်ကိုရဲ့သတ်မှတ်ထားတဲ့မှတ်ပုံတင်အမှတ်ကနော်ဘာလဲဆိုတော့မှတ်ပုံတင်အမှတ်ဒီအတိအကျတူနေတာတူမှရှာဖွေမယ်လို့သတ်မှတ်ပေးရမယ်။ဘာကြောင့်လဲဆိုတော့ကိုရိုက်မှတ်ထားတဲ့မှတ်ပုံတင်နံပါတ်ဒီအနီးဆက်ဆုံးတူစရာအကြောင်းမရှိဘူး။လူတစ်ယောက်နဲ့တစ်ယောက်နဲ့မှတ်ပုံတင်နံပါတ်ကလုံးဝကွဲနေမှာဖြစ်တယ်။ဒါကြောင့်မလို့ exact match ကိုရွေးမယ်။တကယ်လို့ exact match လို့ဒီလိုမျိုးမရွေးချင်ဘူးဆိုရင် false လို့ရေးလို့ရတယ်။ false လို့မရေးချင်ဘူးဆိုရင်3 လို့ရိုက်ထည့်လို့ရတယ်။ဒါဆိုရင်တော့ syntax ရေးသားခြင်းပြီးဆုံးသွားပါပြီ။ control enter ခောက်လိုက်ပါ။ဒါဆိုရင်မှတ်ပုံတင်နံပါတ်1ဒီအောင်သူဖြစ်တယ်။ဒီအပေါ်ကဆဲကွက်ကိုမှတ်ပုံတင်နံပါတ်2လို့ပြင်လိုက်မယ်။တွတ်ပြီဖြစ်တယ်။ရှာဖွေပေးပြီ။ကောင်းပြီကျွန်တော် copy ကူးမယ်။ copy ကူးတဲ့အခါမှာအားလုံးဒီတွတ်ပြီတွေကြီးဖြစ်နေတာကိုတွေ့ရလိမ့်မယ်။အဖအမည်ဆိုရင်အမှန်ဆိုရင်တွတ်ပြီရဲ့အဖအမည်ကဦးကျော်စောဖြစ်ရမယ်။နေရက်လိပ်စာကွက်တစ်ဖြစ်ရမယ်။ formula ကိုပြန်ပြင်ခြင်းနဲ့ဆိုရင်formula ရှိတဲ့ကွက်မှာ selector ကိုရွှေ့ပြီးတော့ F2 key နှိပ်ပါနှိပ်လိုက်တာနဲ့တပြိုင်နက်ဘာကြောင့်ဒီလိုဖြစ်နေတာလဲဆိုတော့ဒီနေရာမှာ row နံပါတ်ကို2လို့ပုံသေးသတ်မှတ်ခဲ့လို့ပါကျွန်တော်ဆက်လက်မှတ်ထားတဲ့ area ထဲမှာအဖအမည်တွေရေးထားတဲ့ row နံပါတ်ဒီနံပါတ်3နေရာမှာရှိပါတယ်ဒါကြောင့်နံပါတ်3နေရာကအချက်လက်တွေကိုလိုချင်ရင်အဲ့ဒီ2ကို3လို့ပြောင်းလဲပေးရမှာဖြစ်တယ်ပြီးရင် control enter ခောက်ပါနေရာလိပ်စာကိုလိုချင်ရင် F2 key နှိပ်ပါနေရာလိပ်စာသည်အခုဒီမှာကျွန်တော်ဆက်လက်မှတ်ထားတဲ့ area တွေက row နံပါတ်4မှာရှိတယ်ဒါကြောင့်မလို့နေရာလိပ်စာကိုလိုချင်ရင်ဟောဒီ2ဆိုတဲ့ကဏ္ဍကို4လို့ပြောင်းလဲသတ်မှတ်ပေးရမယ်ပြီးရင် control enter ခောက်ပါခောက်လိုက်တာနဲ့တပြိုင်နက်မှန်ကန်တဲ့အဖြေတွေရပါပြီဒီအချိန်မှာကုန်းနံပါတ်ကို3လို့ပြောင်းမယ် control enter ခောက်မယ်ပိုးစာဦးလင်းမောင်ဆောင်ကျန်းတောင်စသဖြင့်ရမှာဖြစ်ပါတယ်အဲ့တော့ဒါကတော့အတိအကျတူမှရှာဖွေတဲ့ပုံစံကိုဘယ်လိုရှာဖွေရမလဲဆိုတော့ပြောပြပေးတာဖြစ်တယ်
တကယ်လို့ကျွန်တော်တို့ကအခုလိုမျိုးအမှတ်တွေသတ်မှတ်ထားတယ်ဥပမာအမှတ်20မရှိခဲ့ဘူးဆိုရင်သူဒီအဆင့် A ပဲရမယ်အမှတ်40မရှိခဲ့ဘူးဆိုရင်သူဒီအဆင့် B ပဲရမယ်အမှတ်60မရှိခဲ့ဘူးဆိုရင်သူဒီအဆင့် C ပဲရမယ်အမှတ်60နဲ့အမှတ်60ရဲ့အထက်သာရှိခဲ့မယ်ဆိုရင်သူကအဆင့် D ရမှာဖြစ်တယ်အဲ့တော့ကျွန်တော်ကအမှတ်တွေကိုအခုလိုမျိုးပထမဆုံးစာကြောင်းမှာရိုက်ထည့်ထားတယ်အဆင့်တွေကိုဒုတိယစာကြောင်းမှာရိုက်ထည့်ထားတယ်ဒါဆိုရင်ဟောဒီဇာတ်ကွက်မှာအမှတ်20လို့ရိုက်ထည့်လိုက်တာနဲ့တပြိုင်နက် B ဆိုတဲ့အဖြေကိုထုတ်ပေးရမယ်18မှတ်လို့ရိုက်ထည့်လိုက်တဲ့တပြိုင်နက် A ဆိုတဲ့အဆင့်ကိုထုတ်ပေးရမှာဖြစ်တယ်အဲ့ဒီလိုမျိုးလုပ်ချင်တယ်ဆိုရင်เนาะကျွန်တော်က Hlookup function ကိုသုံးပြီးတော့ရှာဖွေနိုင်တယ်အဲ့တော့အရင်ဆုံးဒီနေရာမှာ19မှတ်လို့ရိုက်ထည့်လိုက်မယ် control enter ခောက်မယ်ပေါ့ပြီးတော့ရင် equal hl tab lookup value ဆိုတော့အမှတ်ရိုက်ထည့်မဲ့ကွက်ကိုညွှန်းမယ်ဒီနေရာမှာဆဲတွေကိုလောချတဲ့အကြောင်းကျွန်တော်လောမချခဲ့တော့ဘူးဘာကြောင့်လဲဆိုတော့ formula ကို copy ကူးပြီးသုံးမှာမဟုတ်ဘူးဆိုရင်ဆဲတွေကိုလောချစရာမလိုဘူးတကွက်ထဲမှာရေးမှာအဲ့တော့ဆဲလောချတဲ့ video file link ကိုအခု video file အောက်မှာချပေးထားပါမယ်တကယ်လို့အဲ့ဒီ dollar sign ရဲ့အကြောင်းကိုနားမလည်ခဲ့ဘူးဆိုရင် link ပေးထားတဲ့ video file မှာပြန်ပြီးတော့လေ့လာကြည့်ပါကော်မာကုန်မယ် table array ဆိုတော့အော်ဒီဇာတ်ကွက်ကြီးတစ်ခုလုံးဆက်လက်မှတ်မယ်ကော်မာကုန်မယ် row index ဆိုတော့ကိုလိုချင်တဲ့အဖြေတွေကကိုဆက်လက်မှတ်ထားတဲ့ table ရဲ့ဒုတိယစာကြောင်းမှာရှိတာဖြစ်တယ်ဒါကြောင့်မို့လို့ row index နေရာမှာနံပါတ်2လို့ရိုက်ထည့်ပေးရမယ်2လို့ရိုက်ထည့်လိုက်ပြီးကော်မာကုန်မယ်ဒီချိန်မှာတော့အနီးဆက်ဆုံးတူလျင်ရှာဖွေပေးပါဆိုတဲ့ option ကိုရွေးရမှာဖြစ်တယ် approximate match ဒဘယ်ကလစ်ပေးလိုက်ရင် true ဆိုပြီးဝင်သွားလိမ့်မယ်ဒဘယ်ကလစ်မပေးချင်ဘူးဆိုရင် true လို့ရိုက်ထည့်လို့ရတယ်အဲ့ဒီလိုမရိုက်ထည့်ချင်ဘူးဆိုရင်1လို့ရိုက်ထည့်လို့ရတယ်ပြီးတော့ရင်တော့ကျွန်တော် control enter ခောက်လိုက်မယ်ခောက်လိုက်တာနဲ့တပြိုင်နက်19မှတ်ဒီအမှတ်20မပြည့်သေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ A ဆိုတဲ့အဆင့်ကိုပဲသူကရှာဖွေပေးတယ်တကယ်လို့ကျွန်တော်ကဒီနေရာမှာအမှတ်20လို့ရိုက်ပြီးတော့ control enter ခောက်လိုက်မယ်ဆိုရင် B ဆိုတဲ့အဆင့်ကိုရှာဖွေပေးမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ Hlookup function ရဲ့အသုံးကတော့ဒီလောက်ပါပဲ dictionary စာအုပ်ဖြစ်တဲ့အတွက်တခြားအသုံးတွေကိုတော့ကျွန်တော်တခြားစာအုပ်တွေမှာပဲပြောပြပေးမှာဖြစ်ပါတယ် Hlookup function နဲ့ vlookup function ကဆက်နေပါတယ်ဒါကြောင့်မလို့ vlookup function ကိုပြန်ပြီးတော့လေ့လာလို့ရအောင် video description အောက်မှာ vlookup function ကို cell address တွေအကြောင်းကို link နှစ်ခုချပေးထားပါမယ်အခြေခံအားနည်းတဲ့သူတွေကအဲ့ဒီ file တွေကိုပြန်ကြည့်ပြီးတော့မှအခုသင်ခန်းစာကိုလေ့ကျင့်ပေးပါကျွန်တော်ရဲ့ video file တွေကိုအချိန်ကုန်ခံပြီးနားထောင်ပေးတာကျေးဇူးတင်ပါတယ်အလုပ်အကိုင်တွေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်ဗျာ